ရန်ကုန်မြို့တစ်ဖက်ကတညင်မြို့နယ်ဖျားကုန်းကြီးရွာအနီးမှာရှိတဲ့သဘောတရားရိပ်တာဟာခုခုရမယ့်အဖိုးဘွားတွေယောဂဝေဒနာရှင်တွေနဲ့အစွန့်ပြစ်ခံလူပေါင်း2000ကျော်ရဲ့ခုနားစရာနေရာတစ်ခုဖြစ်ပါတယ်။ဒီတရားရိပ်တာကို2008ခုနှစ်ကလေးကကျောင်းထိုင်ဆရာတော်အရှင်ဦးဥတ္တမသာရကစတင်တည်ထောင်ခဲ့ပြီးတော့စည်ရဲချမ်းသာရုပ်အလက်ဘာသာမရေးလာရောက်မိခိုးနိုင်တာကြောင့်လူဦးရေတစ်နှစ်ချာများလာပါတယ်။စတဲ့တီထောင်တဲ့ချိန်မှာတော့အခက်အခဲမျိုးစုံရှိပေမဲ့လည်းအခုချိန်မှာတော့အတော်လေးစင်ပြေလာပြီလို့လက်ထောက်ဆရာတော်ဦးတီဇော့ဘာသာကမိန့်ပါတယ်။ဒီကတဘဝရဲ့ဆရာတော်ဦးဥတ္တမသာကတော့ဘောနော်ဒီကိုရိတ်တာကိုစားထူကလေးကကိုသူကစားဟောဘောဆွမ်းခံပြီးကြွတာဘောဆွမ်းခံပြီးတော့မှသူပထမအဲ့လိုမျိုးကြွရင်ကြွရနေဘောနော်လူတွေကလူအသီးမြတ်တဲ့ခါကြတော့အခုလိုမျိုးလာပြီးတော့အပိတ်ကြတယ်ဘော DG မှာရှိရဖိုးပွားတွေတချို့မှာမိသားစုဝင်တွေရှိပေမဲ့လည်းအများစုကတော့လောကဒဏ်ရဲ့ရိုက်ပုတ်မှုကိုခံနေရတဲ့တက်ကြီးရွယ်အိုတွေဖြစ်ပါတယ်။တချို့လေကြောက်လဲနိုင်ငံခြားသွားလို့တာသမီနိုင်ငံခြားသွားလို့ဆိုပြီးဒီမှာလာထားရယ်အဖေမိတွေကိုလာထားရယ်တချို့လေကြောက်လဲမိသားစုရှိရတာနဲ့ဘယ်လိုပြောရမလဲဟိုဒီမှာကြတော့ဆရာတော်ကတရားလဲပေးတာပေါ့နော်တရားလဲပေးတယ်အစားလဲကျွေးတယ်နေစရာလဲပေးတယ်ဆိုတော့အဆင်ပြေတယ်လေအဆင်မပြေတဲ့လူတွေကလည်းလာပြီးပို့ကြတာရှိတယ်ကျို့ကြီးကြောင့်အလုတ်သွားရမယ်ကိုမိဘကိုအိမ်မှာတယောက်တည်းထားရမယ်ဆိုရင်စောင့်ရှောက်ဖို့လူလည်းမရှိဘူးဆိုလို့ရှိရင်ဒီမှာလာထားကြရတယ်ပေါ့နော်နောက်တစ်ခုကတကယ်ခိုးခိုးရမယ်အဖိုးအဖွားကြီးလေအများကြီးရှိတယ်ရန်ကုန်ပြည်သူစေယုံကြီးအပါဝင်ဂန္ဒီစေယုံနာနှခေါင်းလေချောင်းစေယုံနဲ့အင်းစိန်စေယုံတို့ကနေစရာမရှိတဲ့လူနာတချို့သာမကလမ်းမတွေပေါ်ကခုတ်ကိုရမယ်တမားတွေလည်းလာရောက်မိခိုးကြပါတယ်ပရာဟိတအဖွဲ့တွေကတော့လေတိနေတော့အဲ့လိုလမ်းမတကယ်လို့ပို့တွေးတဲ့လူရှိရဆိုလို့ရှိရင်တဘာဝိတာကိုပို့ပေးတယ်ပေါ့နောက်ဆရာတော်ကြောက်လည်းလမ်းမစွန့်ပစ်ထားရဆိုလို့ရှိရင်ခေါ်လာတယ်သူတွေကလည်းတက္ကစီတမားတွေလာပို့တာရှိတယ်အကုန်လုံးဝင်လက်ခံတာပေါ့နော်။တသက်ရဝင်ကြီးဌာနတွေရဲ့ထောက်ပံ့ကူညီမှုမပါဘဲရိတ်တာကတန်ဃာရောတို့ရဲ့ပုံမှန်စွန့်ခံကြွေးမှုနဲ့စေတနာရှင်တို့ရဲ့အကူအညီနဲ့တအသက်ဆက်နေရတဲ့ဓမ္မရိတ်တာတစ်ခုလည်းဖြစ်ပါတယ်။သူကတော့ဝင်ကြီးတွေကလည်းဝင်ကြီးအလျောက်ပေါ့ပုဂ္ဂလိကအနေနဲ့တော့လာအားပေးတာရှိတယ်။အစိုးရတဖွဲ့လုံးနေတာတော့မရှိပါဘူး။ဥစဉ်တော့လုပ်ရတဲ့ကောပေါ့မြင်လို့ကြားလို့ပေါ့နော်။သဘောကြကြည်ညိုပြီးတော့မှအလို့လို့ပေါ့ဒီမျိုးလာအားပေးကြတယ်လူရှင်တို့ရဲ့အကူအညီနဲ့လူပေါင်းများစွာရဲ့တနိဒာစာဝတ်နေရေးကအစကျမကြီးအစုံကူညီဆောင်ရှောက်ပေးနေရလဲဖြစ်ပါတယ်။ဆရာဝန်တွေကျမကြီးဝန်ထမ်းတွေငှားမထားပေမဲ့လည်းပရာဟိတကိုစိတ်ပါဝင်စားကြတဲ့ဆရာဝန်တွေကအဖိုးအဖွားတွေရဲ့ကျမကြီးကိုမကြမကြစမ်းသပ်ကြည့်ရှုပေးတယ်လို့လက်ထောက်ဆရာတို့ကဖွင့်ဟပါတယ်။ဒီမှာဆရာဝန်တွေကတော့ဒီမှာစေတနာဝန်ထမ်းဆရာဝန်ဆရာမတွေရှိတယ်။ပြီးလို့ရှိရင်အပြင်ကဆရာဝန်ကြီးအဖွဲ့တွေလာပြီးတော့အဲ့လိုမျိုးကူညီကြတယ်ပေါ့။အဲ့လိုပါပဲ။အမခံတော့အကြီးဆုံးပါလို့မရှိပါဘူး။ပရာဟိတကိုစိတ်ပါဝင်စားကြတဲ့လူငယ်တချို့ကလည်းဒီရိတ်တာကိုမကြမကြလာရောက်ကုသိုလ်ယူကြပါတယ်။တက်ကြီးရွယ်ဦးအဖိုးအဖွားအများစုဖြစ်တဲ့အတွက်ဒီထက်ပိုကောင်းမွန်တဲ့ပတ်ဝန်းကျင်မျိုးရှိဖို့လိုတယ်လို့ဆရာဝန်တဦးဖြစ်သူမတ်အေးမွန်ဟန်ကအကြံပြုပါတယ်။ဒီဆရာတော်လှုပ်ထားတာလည်းကောင်းတော့ကောင်းမှာအဆောင်လေးနဲ့ပေါ့။ဒါပေမဲ့လူကအရင်များတော့လေ။ပြီးတော့လိုအပ်နေရာတည်းဟိုပေါ့နော် environment ပေါ့နော်သူပတ်ဝန်းကျင်ကဟိုတန့်ရှင်းဖို့ပေါ့။လူတွေကဒီလိုမျိုးလူတက်ကြီးရွယ်ဦးလူမမာတွေကလည်းများနေပြီးတော့ဘယ်လိုပြောမလဲ။ဘေးကပဝင်းကျင်ကတိတ်မတန့်ရှင်းလေ infection ကပိုပြီးတော့ဖြစ်နိုင်တာပေါ့နော်အဲ့ဒါလူတော့တခုပြောချက်ပါတယ်ဟုတ်ဒီရိတ်တာမှာတနေ့တခြားလူများလာပေမဲ့လည်းအချိန်မှန်စားတော့ရတဲ့အပြင်ကျမကြီးစောက်ရှောက်မှုလည်းရလို့အဆင်ပြေတယ်လို့လွန်ခဲ့တဲ့9နှစ်ကျော်ကလေးကဒီရိတ်တာကိုရောက်ရှိလာတဲ့အဖွားတဦးကယင်ဖွင့်ပါတယ်သူမင်းကိုမညက်စားလေမညက်ကိုပဲပြောချင်မင်းနေလဲစားအဲညညီဆိုနေလဲဆိုစံပြုတ်လူတွေသိမရှိပါဘူးရှင်အားလုံးကောင်းတယ်အားလုံးအဆင်ပြေတယ်နေရတာလည်းပြောရဲသိကျင်တော့သိကျင်လို့သိလို့မရလို့အဖွားတော်ကြီးဆိုင်လို့ရိတ်တာမှာပြုံးွင့်နေတဲ့သူတွေရှိတယ်လို့မကျမ်းမာပဲဝေဒနာခံစားနေကြရတဲ့အဖိုးအဖွားတွေလည်းရှိပါတယ်ကျမ်းမာရေးစေတနာဝန်ထမ်းနေအင်အားနည်းနေတဲ့အတွက်တချို့နာမကျန်းဖြစ်နေသူနာတာရှိအဖိုးအဖွားတွေလည်းအဆင်မပြေမှုတွေရှိပါတယ်အလူရှင်မိသားစုကလူတန်းထားတဲ့မြေက3ဟင်ကပေါ်မှာတဘောတရားရိတ်တာကိုတီထောင်ထားပြီးတော့ရဟန်းအပါ300ကျော်သီလရှင်အပါ200ကျော်သတင်းသုံးနေကြသလိုတရား၈နှစ်အရွယ်အသက်အကြီးဆုံးယောဂီကအစ35နှစ်အရွယ်ပိုလီယိုရောဂါသည်အဆုံးဒုက္ခသည်2400ကျော်ကိုအခမဲ့ဆောင်းလျှောက်ထားတာဖြစ်ပါတယ်ရိတ်တာတတန်6နှစ်အတွင်းယောဂီပေါင်း330ကျော်ကောလင်ပြည့်ဖြစ်တယ်လို့မှတ်တမ်းတွေထဲမှာတွေ့ရပါတယ်ခုခုရမယ့်သက်ကြီးရွယ်အိုတွေအပူပင်ကင်းစွာနဲ့ဝိပဿနာတရားအထုတ်နိုင်အောင်ကုညီဆောင်းလျှောက်နေတဲ့တရားရိတ်တာတစ်ခုအဖြစ်တဖြည်းဖြည်းလူသိများလာပြီးအလူရှင်တွေလည်းတနေ့တခြားတိုးလာတာတွေ့ရပါတယ်ဒီသဘောတရားရိတ်တာဆိုရင်
အိုမင်းမဆက်တဲ့တက်ကြီးရွယ်ကိုအဖိုးဖွားရတာမကဒုက္ခရောက်နေတဲ့မြည်သူမျိုးစုလာရောက်မိခိုးနိုင်တဲ့ဓမ္မရိတ်တာတစ်ခုလည်းဖြစ်ပါတယ်လူပေါင်း2000ကျော်ရဲ့ဒုက္ခအဝဝါကိုအလူရှင်တွေရဲ့အကူအညီနဲ့တာဝန်ယူဖြည့်ရှင်ဆောင်ရွက်ပေးနေပါတယ်ကျွန်တော်ထောက်ပါ